အားလုံးမင်္ဂလာပါဆရာမဒီနေ့ exercise 11.1 ရဲ့ number 1 b လေးကိုဆွေးနွေးပြီးမယ်ပေါ့နော် okay သူကလည်း definite integral ကိုရှာခိုင်းတာကျွန်တော်တို့ integrate လောက်ကမယ်ကလျာ function လေးကိုကြည့်လိုက်တော့ h into square root of h plus 2ဆိုတဲ့ function ကို integrate ရင်းဆောင်လောက်ကမယ်သူဒီလည်းပဲဓာတ်ရိုက် integrate လုပ်လို့ရတဲ့ပုံစံမဟုတ်ပြန်ဘူးတော့ဓာတ်ရိုက် integrate လုပ်လို့ရတဲ့ function မဟုတ်ပြန်ဘူးဒီလိုပုံစံ h into square root of h plus 2ဆိုတဲ့ function နေဒီကျွန်တော်တို့ဘယ် method လေးကိုသုံးနေရှိတော့ဆိုတော့မင်းတို့ tan မှာအများကြီးတွက်ခဲ့ပါတယ် substitution method လေးကိုသုံးပါတယ် substitution method နှစ်ခုမှာမှာကျွန်တော်တို့ပထမ method လေးပေါ့နော်ယူလေးထားပြီးဆုံးဖြတ်ပါတယ်မင်းတို့မှတ်မိပါပါကျွန်တော်တို့ square root ရာ function ဖြစ်တဲ့ h plus 2လေးကိုဘာလို့ထားရမလဲဆိုတော့ယူလို့ထားလိုက်တယ် u equal to h plus 2 u လေးကို differentiate လိုက်တော့ du x ကို differentiate လိုက်တော့1 2ကို differentiate လိုက်တော့0ဒါဆိုရင်ညာဘက်ချမ်းမှာ1ပဲရှိတယ် dh လေးကတောင်းချလိုက်တော့ du equal to dh ဒီလိုလေးဖြစ်သွားပြီဟုတ်ပြီเนาะဒါလေးကဒီပြပြလေးတွေကဆင်မ substitution method လေးသုံးတယ်ဆိုတာသိစေချင်လို့အကြောင်းလေးခွဲထားပြီးတာပါဟုတ်ပြီပြီးသွားရင်ဆင်မဟောဒီ h into square root of h plus 2လေးကိုဆင်မ integrate လုပ်ချင်တယ်လုပ်တဲ့အချိန်မှာဟောဒီ upper limit lower limit တွေကိုထည့်မစဉ်းစားချင်သေးလို့ဒီလို integrate တင်ကြတာနဲ့ပဲဆီယမ်မရေးလိုက်နေ။ဟုတ်ပြီဆီယမ်မကဘာလေးရေးစာသွင်းမလို့ဆိုတော့ dh နေရာမှာတော့ဘာလေးသွင်းလို့ရအောင် du လေးသွင်းလို့ရတယ်။ဟုတ်တယ်နော် dh နေရာမှာတော့ဘာလေးသွင်းလို့ရအောင်ဆိုတော့ du လေးသွင်းလို့ရတယ်။ဟောဒီ square root of h plus 2ဆိုတဲ့နေရာမှာဆီယမ်က u လေးသွင်းလို့ရတယ်။ဟောဒီ h နေရာမှာဘာသွင်းရမလို့ဒါလေးတွေမင်းတို့ရှေ့မှာလည်းတွေ့ပြီးသားရှိပါတယ်။ဆီယမ်တို့တစ်ခါကြရင်ကလေးတွေကအော် dh နေရာမှာတော့ဆီယမ်မက du သွင်းလိုက်ပြီဟုတ်တယ် dh ဆီယမ်မက du သွင်းမယ် h plus 2နေရာမှာဆီယမ်မက u သွင်းမယ် h ကတော့သွင်းရမရှိဘူးမသွင်းမထားမလားမရဘူးဆီယမ်မက h variable လေးအကုန်လုံးကို u ပြောင်းရမှာဒါကြောင့်မို့ဒီကနေရွှေ့တတ်ပါတယ်မင်းတို့ h လေးကိုလိုချင်2လေးကဘာသွားနှုတ်လိုက်မလို့နှုတ်လိုက်ရင်ဘာရမလို့ဆီယမ်မတို့ u လေးကနေဘာလေးနှုတ်လိုက်မလို့နှိနှုတ်လိုက်ရင်ဆီယမ်မတို့ဘာရတော့ဆိုတော့ h လေးရတယ်ဟုတ်တယ်ဟုတ်ဒီ equation ကနေဒါကြောင့်မို့ဆီယမ်မကစာသွင်းတာလေးကြည့်ပါဦးဟောဒီ h နေရာလေးမှာ u minus 2ဒီ equation ကနေယူလိုက်တယ်ဟောဒီ square root of h plus 2နေရာမှာ u လေးထားလိုက်တယ် dh နေရာမှာ du လေးထားလိုက်တယ်ဒါဆိုရင်ဆင်မရဲ့ variable တွေအကုန်လုံးဒီဘာဖြစ်မှာလို့ဆိုတော့ h variable ကနေ u variable တွေကိုအကုန်ပြောင်းနေရမယ်ကဲဒါဆိုရင်ဘာလုပ်မလို့ဘာလုပ်မလို့ဆိုတော့ဝင်မြောက်ပါဘို့ဟုတ်ပြီနော်ဟောဒီ square root of u ဆိုတာ u power ဘယ်လောက်ရှိတော့1 minus 2ရှိတယ်မှတ်မိမယ်ထင်တယ်နော် u power 1 minus 2ရှိတယ်ဟောဒီ u power 1 minus 2နဲ့ u power 1နဲ့ဝင်မြောက်လိုက်တော့ကျွန်မတို့ထန်ညွှန်းလေးပေါင်းလိုက်တော့ u power 3 minus 2ရမယ်ဟောဒီ2လေးနဲ့မြောက်လိုက်တော့ u power 1 minus 2ရမယ်ဩော်ဒီမှာနော် square root of u နဲ့ u နဲ့မြောက်လိုက်တော့ u power 3 minus 2ထန်ညွှန်းလေးတွေပေါင်းလိုက်မယ်2လေးနဲ့မြောက်လိုက်ကြမလို့ 2u power 1 minus 2ရမယ်ဒါဆိုရင်ကျွန်မတို့ integrate လုပ်လို့ရပြီထန်ညွှန်းပါတဲ့ power function တွေဖြစ်သွားပြီသူကို integrate လုပ်ရင်ထန်ညွန်းလေးကိုတက်တိုးလိုက်တော့ plus 1 5 by 2ရတယ်5 by 2လေးကိုရှင်းမှာမြောက်ပေါ်ကိန်း2 by 5နဲ့လာပြန်မြောက်ပေးရမယ်ဒါမှတ်မိမှာထင်တယ်နော်ဒီ minus ဒီ power 1 by 2လေးကိုတက်တိုးလိုက်တော့3 by 2ဖြစ်နေ3 by 2လေးကိုပြောင်းပြန်လိုက်ပြီးရှင်းမှာ2 by 3နဲ့လာမြောက်မယ်ကြည့်ပါဦး3 by 2ကတက်တိုးလိုက်တော့5 by 2ဖြစ်သွားတယ်သူ့ကိုပြောင်းပြန်လိုက်ပြီးတော့ရှင်းမှာလာမြောက်တယ်2 by 5 minus ရှင်းရ2လေးကတိုးတိုင်းနေတယ်အဝ1 by 2လေးကိုတက်တိုးလိုက်တော့3 by 2ဖြစ်သွားတယ်အဲဒါကြောင့်မို့2 by 3လေးရရှိမှလာမြောက်တယ်ပြီးရင်ရိုးရိုး integrate လုပ်တဲ့ကြောင့်မို့ဆင်မစီထည့်ပေးတာတယ်ကဲရှင်းလို့ရတဲ့ညာလျှောက်ရှင်းလိုက်တော့2 by 5က2 by 5ဟောဒီ u နေရာလေးမှာ h plus 2လေးပြန်ထည့်နေနင်းနင်းနင်းမြောက်တော့4 4 by 3 u နေရာလေးမှာ h plus 2လေးပြန်ထည့်မယ်ဩဒါဆိုရင်ဆင်မတို့ဒီ h into square root of h plus 2ကို integrate လုပ်ထားတဲ့ပုံစံนี้ရသွားပြီ။ပုံစံนี้ကအရှိကြီးပဲ哦။ Okay integrate လုပ်ပြီးသွားပြီဆိုတော့ငါတို့ definite integral တကယ်ရှာမဲ့အကောင်ပြန်ရေးလိုက်။ဟုတ်ပြီနော်ရေးလိုက်တဲ့အခါမှာဆရာမတို့ပြောတယ်သူ့ကို integrate လုပ်ထားတဲ့ပုံစံนี้ဒီဒီအကြီးကြီးဆရာမတို့ CO ထည့်စဉ်းစားကြရမလို့ဘူး။၄000ဝင်ခတ်ပြီးတော့ upper limit နဲ့ lower limit ပါထည့်ရေးလိုက်ပြီ။ integrate လုပ်ပြီးသားပုံစံนี้ကို4000ကျွန်းခတ်ပြီးတော့ကျမတို့ upper limit lower limit ထည့်ရေးလိုက်ရေးပုံရင်းနေပြီးတော့ရင်ဒီပုံစံนี้မှာဗာအစားသွင်းမလို့ upper limit အစားသွင်းမယ်အနှုတ် lower limit အစားသွင်းမယ်ဒါလေးကတော့တွင်းတက်မှာပါကျမတို့ upper limit 1အစားသွင်းရင်1နဲ့1နဲ့ပေါင်းတော့3 1နဲ့1နဲ့ပေါင်းတော့3အ
အထဲမှာ3နေဖြစ်သွားလိမ့်မယ် upper limit တွင်းရင်အထဲမှာ3နေဖြစ်သွားလိမ့်မယ် lower limit တွင်းရင်ရော minus 1ဆိုတော့အထဲမှာဘာဖြစ်သွားတော့ minus 1 plus 2ဆိုတော့1ဖြစ်သွားတယ်1ဖြစ်သွားရင်1ပေါ်ပထက်တင်နေ1ဆိုတော့အဲ့ဒီကောင်တွေတလုံးမှမရှိတော့ဘူးဒီလိုက်ဆင်မရေးပြမင်းဆိုဒါက upper limit ကိုစားတဲ့နော်ဟောဒီလက်သေးကုန်းရကောင်တွေ3ဖြစ်သွားတယ်2 by 5ဒါလည်း3ခုန်ခန့်ပါဆင်မမိပါလို့နော်3 power 5 by 2 minus 4 by 3ခွင်းနေရ3ဖြစ်သွားတော့3 power 3 by 2ဒီရှိရလက်သေးကွင်းဒီဆင်မ upper limit ကိုစားသွင်းလာတာ minus ဆင်မဒါလည်းဘာလို့တူတူလေးဖြစ်တာတော့ lower limit ကဆင်မကနာပြောတယ် minus 1သွင်းလိုက်တော့ဟောဒီကောင်ကလက်သေးကွင်းလေးက1ဖြစ်သွားပြီတစ်ပေါ်ဝဒနာတင်တစ်ဆိုတော့ဒါကြီးဘာလို့ပြောရလဲဆိုတာကြီးကမရှိတော့ဘူးတစ်ပေါ်ဝဒနာတင်တစ်ဆိုတော့ဖမ်းမလို့တော့ဘူးဘာပဲလိုက်တော့2 by 5ဒီမှာလဲ minus 1 plus 2ဆိုတော့တစ်ဖြစ်သွားပြီတစ်ပေါ်ဝဒနာတင်တစ်ဆိုတော့ဒီကောင်ကြီးကိုဖမ်းမလို့တော့ဘူးဘာလေးပဲကျန်ခဲ့တော့4 by 3စားတင်တာတော့မှန်အောင်တင်ပေါ့နော်အဲဒါလေးကိုရှင်းမယ်3 power 5 by 2ကိုဘယ်လိုပြင်ရလို့ရတော့မင်းတို့သိပါရဲ့နော်ပိုင်းခြေက2ဆိုရင်ဒီလိုမျိုးလေးမတော် square root of 3လို့ရေးလို့ရတယ်ဒါလေးကဘယ်နှထက်တော့ငါးတက်ဒီလိုလေးဟုတ်တယ်ဟုတ်ဒါလေးရဲ့အဓိပ္ပာယ်ဒီ square root of 3 power 5ဒါလေးရဲ့ပုံစံလေးဒီ square root of 3 power 3ဒါဆိုရင်တော့မင်းတို့ထွက်တတ်မယ်လို့ထင်နေ3 power 5ဆိုရင်ပြန်ဘယ်လောက်ထွက်တော့ဆိုတော့3လေးတက်ထွက်သွားတော့ကိုထွက်သွားပါတော့ဒါလေးကတော့ဆင်မအသေးစိတ်ပြောတော့2 by 5 2 by 53 5ဓာတ်ဖြစ်တဲ့အကြောင်းကို3 4ဓာတ်ကပြင်ထွက်သွားတဲ့အခါမှာ3နှစ်ထပ်နေနေထွက်သွားတဲ့9အထဲမှာထပ်ပဲကျန်နေတော့ root 3 minus 4 by 3ဒါလေးက3 power 3ဓာတ်ဆိုတော့နှစ်ထပ်ပြင်ထွက်သွားတော့3ထွက်သွားတယ် square root of 3 minus ဒါလေးကပိုင်းကျင်ကြီးတော့15 3နဲ့လီယာ6 5လေးလီယာ20ဒါလေးလည်းဘာလို့ကြောင်မို့တော့ပိုင်းကျင်ကြီးကြမယ်ตัว5 3 4 15ตัว3เนี่ยก็3 4 6 6 9 4 54 root 3 minus ตัวอันเนี่ย5เนี่ย5 4 20 20 23 60 root 3ตัวอนุ14ยาได้ชื่ออนุเนี่ยสรเอาป้อง14ใบ15ป้ายจีตูนี่ดีป่ะเนาะだไม่ป้องเนาะบ่าวสิมา54เนี่ย60เนี่ยสรอนุก็จีได้อนุ6ใบ root 3 by 50 plus 40 by 50ทีนี้คู่จิ้นลงยาได้6เนี่ย15เนี่ย3เนี่ยจีนลงได้เสมาจีนได้แล้วที่จีนได้มั้ย3 4 6 3 5 4 15อ๋อ minus 2 root 3 by 5 plus 40 by 50ไปต่อไปเสมาเราดีญาบัดชั้นเลยที่ definite integral ก็ไปอ้อมชะตัวเราอธิกอ้าตึนตัดดิถ้าเรา u คะแนนชินน่ะไป3 power 5ส่วน3 4ดะเนี่ย3ตะแท้เนี่ย3 4ดะก็เปลี่ยนถอดวายเสมาเรา3ตะแท้นี้เนี่ยถอดวายได้โกถ้าจำไม่เปลี่ยนยาวได้3 3ดะส่วน2แท้เปลี่ยนถอดวายได้မော်တထအနေနဲ့ထွက်သွားတယ်3ဆိုပြပေါ့နော်ဒါလေးရေးပြီးပြီဆိုရင်ရပါပြီကဲဒါဆိုရင်ဆ iam ကရှင်းနိုင်တော့ဒီအဆုံးဒီဆ iam ကရှင်းမိထားတယ်ဒါဆိုရင်ဒီပုံစံလေးလည်းပြီးသွားပြီပေါ့နော်ဒီပုံစံလေးမှာလည်း definite integral ကလွယ်တယ်ရှေ့မှာဘာလေးပဲသတိထားဖို့ဆိုတော့ integrate လုပ်တဲ့အခါမှာ substitution method လေးကိုသုံးပါတယ်ဒါလေးကိုသိစေချင်တယ်ပေါ့နော်ကဲဒါလေးလည်းကြည့်လိုက်ရင်ရမှာပါကဲဒီနေ့တော့ဒီတပုံးနဲ့ပဲ下载呀。